ရမရောက်သေးတဲ့ကလေးငယ်တွေကိုအာရမပြုချင်းတဲ့သူတွေကိုမသိမချင်းသေတံပြီးဖို့အတွက်ဖေဖော်ဝါရီ25ရက်နေ့နံနက်ပိုင်းကပြည်မြို့မှာလူအင်အား100ကျော်ကတောင်းဆိုဆန္ဒထုတ်ဖို့ခဲ့ကြတာပါ။အဲ့ဒီဆန္ဒပြပွဲမှာတက္ကသိုလ်မတိုင်းသမားတွေကိုသေတံပေးရင်မိဒီအစိုးရလက်ထက်မဆိုလူငယ်ချက်နောက်ခွင့်မပါစေရအာဖိကူညီလူကိုလည်းသေတံချမှတ်ပေးရန်စတဲ့အချက်တွေကိုတောင်းဆိုခဲ့ကြပါတယ်။ပြီးခဲ့တဲ့သမ္မတကြီးဦးသိန်းတဲ့လက်ထက်မှာဒီလူတက်မှုတွေဒီမတိုင်းမှုတွေကိုသူကအုံနေချင်းနဲ့လှုပ်လိုက်တယ်။အဲ့လိုအုံနေချင်းနဲ့လှုပ်လိုက်တဲ့အတွက်ကြောင့်ကျွန်တော်မြန်မာပြည်နဲ့များမှာဘာဖြစ်နေလဲဆိုတော့ဂျိုတိုင်းဂျိုတိုင်းမှာတရားဥပဒေသမိုးကြီးလုံးဝမရှိဘူး။ကိုတငယ်မတိုင်းနေအဲ့ဒီကိစ္စရေးပြီးမှထက်ခါဖြစ်နေတယ်။ဒါကြောင့်မို့ကျွန်တော်ပြောချင်တာကဘယ်ဆိုရဘယ်တမနာတက်တက်ကိုတဘိုးလည်းမကြည့်ပဲနဲ့ကျွန်တော်တို့ပြည်သူလူထုမျက်နှာကြည့်ပြီးတော့အရာရာကိုကျွန်တော်စဉ်းစားချင့်ချိန်ပြီးတော့ထုတ်ဆောင်ပေးပါလို့ကျွန်တော်ဒီနေရာနေတောင်းဆိုချင်တာပါခင်ဗျာ။မိဘတိုင်းကသားသမီးတွေကိုစိတ်လုံးဝမချရဘူး။ဒါကြောင့်ဖြစ်ခဲ့လို့ရှင်လို့ရှင်ကိုမိပါကြရပါရင်ကျိုးပလက်နဲ့ရင်ကျိုးကြံခဲ့ရမှာတော့မျိုးတန်တန်သမားဥရရနဲ့ကတန်တန်သမားတို့တန်ငံမတိုင်းတို့ပေရန်ပြချပေးမှာကျင်းနေမှာလက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တက္ကသိုလ်လိမ်မန်းဆိုင်ရာစော်ကားခံရတဲ့ကလေးငယ်တွေရဲ့မိဘအုပ်ထိန်းသူအများစုဟာဆင်းရဲနှောပါတဲ့တနည်းလုံးတနည်းစားသမားတွေဖြစ်တဲ့အတွက်ကလေးငယ်တွေကိုအချိန်မီအနီးကစောက်ရှောက်နေမှုနှဲပါနေတာပါ။အနန္တဥပဒေတော့ရှိရပါတော့เนาะကျွန်တော်တခြားနိုင်ငံတွေမှာဆိုလို့ရှိရင်လည်းပဲဆက်ရှင်နဲ့အောက်ကလေးတွေဝင်ပြီးတော့ကြီးခွင့်မရအောင်တချို့ site တွေကိုပိတ်ထားပေးတာရှိရတယ်။ဒါမှမဟုတ်ကျွန်တော်နိုင်ငံမှာအဲ့လိုပိတ်ထားတယ်ဆိုတော့ site ကအဲ့လိုမျိုးအားနေတယ်။အဓိကတော့ဆိုရင်နှီးပညာအားနေမှုလည်းပါမယ်လို့ယူဆတယ်။အဲ့ဒါကိုတက်တီးတဲ့ပညာရှင်တွေတာဝန်ရှိသူတွေကနေပြီးတော့ကျွန်တော်တို့ဒါတော့အနည်းငယ်များကြက်မှတ်ပေးဖို့တော့လိုတယ်လို့လည်းယူဆပါတယ်။ဒီသေးဝင်ကြီးဌာနကထုတ်ပြန်ထားတဲ့စာရင်းအရ2019ခုနှစ်မှာတက္ကသိုလ်မတိုင်းမှုအနေနဲ့ရန်ကုန်မြို့မှာ192မှု၊တရားဝီတိုင်းမှာ156မှု၊မန္တလေးတိုင်းမှာ108မှု၊ပဲခူးတိုင်းမှာ86မှုဖြစ်ပွားခဲ့ပြီး2016ခုနှစ်ထက်2019ခုနှစ်တက္ကသိုလ်မတိုင်းမှု200ကျော်ဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။